대리 하 대리 깡 향가로 대리 대리 빼면 대리 빼면 나보 대리 대리 깡 어떻게 보고 아까 잘 지려리 대리 사진 좀 보여줘 대리 옆 쪽으로 옆 쪽으로 대리 야 대리 가로 대리 꼬치 치다 보 이거 치다 이게 치다 신의 대리 야 치다 이게 치다 내가 치다 어머니 대리 야 치는 거 똥노 치다 염지우 아무리 대야 꼬이 뒤와에 꼬이 쪽으로 어머니 와 메이크 쪽으로 메이크 꺼져 너 저부 쪽으로 아무리 아이고 아 저부 쪽으로 아무리 라면 비유 사장님 ไปจ้ะบ่เอ้าเอ้าเฮ้ยเอ้าไม่มาแล้วเลยอ่ะเอ๊ะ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 ไม่มาแล้ว
မင်းတို့ငါညီမလေးကမနေ့တည်းဦးဆိုတော့မင်းကလည်းတရားလို့ပဲနော်မင်းကိုအသက်သက်ပြင်မယ်မင်းပါဘာညီမလေးဘာလို့နင်အဲ့ဒီကောင်ကိုမချစ်ဘူးမလားချစ်တော့ဘူးအေးနင်လားအေးတော့မလားတော့ဟမ်ဟာဟမ်လားနင်ကိုဘယ်ပြမလားမလားနောက်တော့မရရလို့ရီစားမထားနဲ့အိမ်တော်မပြောလို့မာထားတယ်နင်မေ့နေလားဟမ်ဟောလားလေဒါမှကိုထွတ်တော့မင်းချစ်တော့တော်ကြီးအေးရတယ်နင်ချစ်နေငါအဖေနဲ့ဂိုင်ပြောမယ်ဟာတော်ကြီးဟာလေမလို့ပါတော့ကွာမင်းပြန်ချင်မင်းပြန်ချင်ကျွန်တော်ရှိငါတို့ညချစ်ချင်းကိုကြွားရတော့မှာပေါ့ဟေးနောက်မင်းငါ့မလို့လေပြစ်တာသေးကြလားရှင်သေးသေးချစ်တာပဲညာအေးငါမင်းကိုလက်ကားစားပါကွာမင်းနဲ့ငါနဲ့တယောက်တော့အကြောင်းသိတယ်ငင်းကြောင်ငါသိငါကြောင်မသိမင်းတို့ကဘာမှသဘောမတူကြဘူးသဘောတူလေသဘောတူမလေးဝမ်းတိုင်းလာရောက်ပါရောရောရောဝမ်းတိုင်းလာရောက်ပါရောရောရောသိတဲ့သဘောပေါက်လေရပြီဝမ်းတိုင်းရောက်ပါရောရောပါရောမင်းငါ့မလေးကိုတကယ်ချစ်ရဆိုရင်မင်းရိုးမကြတော့ပေါအောင်မလို့ရဟာမလေးမင်းမလေးငါနဲ့ညာဝရင်ရှိမင်းမလေးငါနဲ့တလားတန်တီငါလားတန်တီပေါင်းမယ်ဟောတကယ်လို့အစင်းပြုတ်လေကွာလေပြရဟုတ်တော့အေးဟောလေးတယောက်ဖတ်နေနေနေလားอ่ามีอะไรเนี่ยงั้นมาเล่นเอซิเมนสกาเจอโอ้มินิมอลนี่นะโหสกาပြောจริงนะมินิ20รอบเนาะยะเลยมินิ20 15ไม่ลงไม่ပြောเลยอ่ะโอเคโอเคเดี๋ยวตะคู่สิแหมินิပြောละเกษตรไม่รู้อ่ะงารู้เผ่เปียตวาดิเมียเผ่อ่ะแล้วสุดตวาดิเออเรางาพูอยู่งาตวาดจิเนี่ยเมียพูอยู่ไม่จิเอซิสกาเจอนี่โอเคเผ่ละลูกสิเมียงาฉะไปไล่มั้ยไม่รู้ไม่ละแล้วก็ดีได้มั้ยก็คงดีလို့ဒါလေးခွင့်နေခွင့်နေလားဩမသိကြဘူးဘာဖို့မသိဆက်ပြောမယ်ဆက်ပြောလားโอเคကျေးဇူးတင်ကြီးဆက်ချက်တော့ကျေးဇူးများကြီး15မိနစ်ပဲလောက်ရကျေးဇူးများကြီးတယ်အေးဆက်ပြောပြောအေးဆက်ပြောတတိခင်ဗျဟုတ်ချင်းချစ်တာရောက်ရောက်ရောက်နားမရနားမရတာဗျာဩမလာသေးဘူးလေမလာသေးဘူးလေလာလို့ရှိလာလို့ရှိမျိုးငါအဲ့လက်ကိုတီးလိုက်မယ်နားကိုဆွန့်တာတတိရှိတယ်နော်ဝိရရှိတယ်ဟုတ်လားတတိကိုကအရင်ချစ်တာရေတဲ့ချစ်တာတတိကိုချစ်တယ်မလားချစ်တာဗောအာတတိကတတိကပြင်မှန်းနေဆိုတော့ဟိုအညစ်ပြုတ်ရှိရရွှေ့ချစ်တာကြည့်မယ်လို့ရှိရင်တိတ်ကောင်းတာအင်္ဂလိပ်ကအင်္ဂုလီမာလာလေဘာပြောလဲတက်ကြည့်ရမလားတက်ကြည့်ရတယ်ဒီချိုးတော့တယ်ညာတတိကိုလည်းဘဝရမ်းချင်တယ်တတိကဘာမှဘာဒီတော့ဘာရောက်ဖိုက်တယ်ဒီတော့ဘာတော့ဘာဖိုက်ရောက်ဖိုက်ပြီးဆက်ကြမှာဘုရားမလားမြေကြီးရောက်ဖိုက်ဘာဒီရောက်ဖိုက်ဘယ်လိုဖြစ်လာလဲဘာကိုကြည့်ရမလားချစ်တဲ့ဟာကြောက်တယ်ခေါင်းလေဟာဖိလာဟာအေးစေးပဲပြောဖိလာရင်ငါပြောမယ်ဟာဘာအဖေအဖေဘာလဲမလို့လူတွေပြောင်းတယ်လို့နောက်တယ်လို့နောက်တယ်လို့ပြောင်းတယ်လို့ဘာလို့လဲ။ဟဲ့။ကြောက်လို့။မင်းဘယ်ရ?ကျွန်တော်အညာပါဘူးလေ။မင်းဖေနာမည်။အဖေနာမည်။ဦးတုတ်ကြီး။အမေနာမည်။တော်ပြဲတယ်။ဆက်ဆက်။မင်းနာမည်။အထွားကြီး။ဦးမင်း။ဟဲ့ကောင်။မင်းဒီ channel ကိုဘာလာလောက်ထားလဲပြောစမ်း။ကျွန်တော်နဲ့ဦးသမီးနဲ့မိတ္တာကတာပြီ။မင်းကိုငါသမီးနဲ့လောကသဘောမတူဘူး။ငါသမီးကိုထောက်တန်းအလံနဲ့ပေးစားဖို့ခါစီစဉ်ထားတယ်ဒါပဲ။อ่าดอกๆดอกๆอาจารย์ที่เราดิဟုတ်တယ်သူတို့ကကလာမျိုးသူ့အဖေကအနေသူ့နာမည်ကအနာဟာဓမ္မဦးလေးဟာလေကြောက်တတ်ကြောက်အချင်းသာတရားကြီးအချင်းသာတရားကိုပြုံးမဆဲမျိုးသားမှာသူချင်းတော့ကိုချင်းသူမုန်းတော့ကိုမုန်းအဆုံးမှာတော့အမုန်းရတယ်ဆိုင်ရတာကျတော့ပါဦးလေးဟာဟာကောင်းလဲတဲ့ကတုံးစားဦးကွာဓမ္မဦးလေးဟင်ဦးလေးစကားလုံးပြောပြတယ်ဟာပြောရင်ဦးလေးကကုံမက်တယ်မက်တယ်ငွေမက်တယ်အဲမက်တင်နေတနာကြီးကိုမက်တယ်ဟာအဲ့ဒါကကိုကိုကဆန်းတာဓမ္မတဲလေးချစ်သူတဲလေးဒီဘက်ကိုထားတဲ့ဆက်တဲလေးကမင်းရောကိုစိတ်လုံးနဲ့တားခဲ့ဟာကောင်းစီဟာငွေစီထာကနာစီမေကိုချစ်တဲ့သူရှိရင်အဲ့ဒီစီးတုံးညာကိုကြော်ပြီးတော့ကိုယ့်စီကိုလာခဲ့ပါဆက်ကြောင်လာအပြေကပို့ကြည့်ဖို့ပြီးတော့စောင့်နေချစ်ရနားလေထားကွာတိတိအဲ့မတိလိုက်တိလိုက်ဟမ်တိလိုက်အမလေးညာပအေးရှိနေမှာဆယ်မသမီးကိုပြောတာချစ်စုလာသားနေနာဟုတ်ဘာလို့ဖေဒီကောင်လေးနေဘာလို့တပတ်တယ်နေဟမ်တူသမီးကချစ်တော်ပြီချစ်စီရမလို့ဒီကောင်ကိုဘာမဲ့မဟုတ်တော့ချစ်ကြလေ
ပညာရေးနဲ့ပတ်သက်လို့ဘာအုပ်ကိုကြာရှိအောက်ကိုကြာမရှိဘူးတချွေလုံးတမျိုးလုံးပေါင်းလို့နေလည်းမအောင်နဲ့မျိုးဟမ်ငွေရေးကြေးနဲ့ပတ်သက်လို့ဘာမှမောကြာရှိလဲမနေ့မနေ့ကိုခွေးချီလိုက်တဲ့နံပြားကိုရှစ်ခိုးပြီးတောင်းစားနေတဲ့ဘဝအဲ့ကောင်ဒီလိုဆိုတော့ညီရှိစရာလားဘာသမီးကိုအစင်တန်းနေနေတင်းနေတဲ့အနေနဲ့အဖေဒေါက်တာအနာနဲ့ပေးစားဖို့စီစဉ်ထားတယ်နော်ရှာမရှိနဲ့မလို့ကြည့်ဘူးထက်တဲ့လောကသဘောတူတယ်ဘူးအဖေပေးတဲ့အတိုင်းပဲနားထောင်ရမယ်အဖေစကားကိုနားထောင်မယ်ဒါပဲသေးသွားမလို့တဲ့သမီးကယူမှာပဲကိုထက်တဲ့ကိုအမသင်ပေးစားလဲသမီးကိုသမီးတတ်တယ်မှာပဲတတ်တယ်မသိဆဲကားပြသိအတိန်တရားသိအောင်မလေးပြမိဘဆင်းစီးပြီးမြင်နေမိနေသူတို့ကအမလေးပြဆင်းနေပြီးမြင်ကြခန့်ချင်တာဟုတ်ကောင်ကောင်းကြောလောက်ပါကိစ္စလည်းပြောကျွန်တော်မားတာယူအာဟိငါငါရောက်တာမသိရတဲ့မိဘကရှောက်သွန်းတယ်ဖေဖေပြောပါတာအကျိုးပြောတာဟဲ့ကမိတာမလုပ်တယ်လေသာမလုပ်လို့လေမင်းနှမလေးကိုမင်းစောက်ချောက်မယ်ဆာဘာမဟုတ်တဲ့ကောင်နဲ့မင်းကလှုပ်ပေးထားတဲ့ပုံစံမင်းဘာလုပ်ရတာအာဖေဖေလည်းဆက်နေဆိုလေကျွန်တော်တကယ်ချင်းပဲလေသူ့အကြောင်းကိုကျွန်တော်သိတယ်ဒီကောင်ရိုးသားသားလေးပါဖေဖေအာရိုးသားမလဲဘာဖြစ်လဲဖေအာရိုးသားဒီလိုကောင်တယ်မင်းနဲ့ငါသမီးရဲ့သဘောတူတယ်ဘူးဩညီမလေးလည်းရွယ်ရောက်နေတယ်ဖေလို့ပါဘူးမင်းလေဖေဖေကိုရွှေစားသားမှာဟုတ်စားဩဖေဖေလိုလည်းကြည့်ရငဲလာတာပဲဆိုရောက်ငရေကြီးရတာအေးငရေကြီးရတယ်ဗျာတက်ကရေချိုးတို့မင်းတွေ့လိုက်ပြီနဲ့တွေ့လားဟဲ့ကိုနဲ့ချောင်းပြို့လို့ဗျာဘောက်ချောင်းပြပြတယ်ရေချိုးလည်းနူးပြို့လမ်းဆန်းသွားတာဟုတ်တယ်ဗျာဒါသမီးလေးကနူးနူးထွတ်ထွတ်ပြို့ချောင်းချောင်းလာလာလေးဒီလိုကောင်စားမနဲ့လုံးဝသဘောတူတယ်ခုဒီနှမလေးကိုမင်းရဲ့စောက်ချောင်းမမင်းရဲ့မစောက်ချောင်းပဲနင်းတာဘာဟုတ်တာတော့ဟောဒါသဘောတူလို့ပြတယ်ဘာသဘောတူလဲဗျာမင်းလည်းလည်းကောင်မင်းမင်းလည်းသံကုန်ကြီးလေးမိဘကကောင်းစေခြင်းတို့ပညာရေးကိုကြိုးစားပါလို့ပြတယ်ခုတက်တီကိုပညာရေးနဲ့ပတ်သက်လို့ဘာမှအားမကိုအောင်ဗျာသားကြအားထင်သေးတာဗျာအားထင်သေးရတာအခုပညာရေးကဘာဖြစ်လို့လဲဒီမှာမြေကိုမင်းမသိဘူးလားအခုမှ10တန်းလေး9ခါကြားတယ်ဆိုဟေးကိုမလိဟာဟော10တန်း9ခါလေး9ခါလေးလို့ပြောရတယ်ကိုကဆိုနေသလားကွာဖေဖေရတာသားကိုအပြစ်ပြောတာသားကိုတမ်းပိုင်ဆံမှာသားကိုချီချူးတယ်အမေဘယ်လိုလဲချီချူးလို့ဟဲ့လေသူသားကြောင်းသားရင်ဆိုနေဒီနေ့ကျရင်ဒီနေ့ပြီဟိုအတန်းမြောင်းလိုက်ဒီအတန်းမြောင်းလိုက်ခဏခဏပြောင်းနေတာတဲ့ကောင်းကျိုးလေးကအင်းနေရှိတဲ့သိက္ခာရှိတဲ့ဒီသားမှမနေတဲ့သိက္ခာရှိတဲ့ချီချူးတယ်တော်လိုက်တဲ့သားလေးရမင်းမနာဘူးကြီးမင်းဝဆင်းတော့ဖေဖေသားလည်းဘာဆင်းလို့ပြောလဲဆိုင်တယ်မင်းလည်းမင်းသမားလို့မထိတ်တဲ့အလကားကောင်မင်းကိုဆင်းအော်မရက်ဆက်ပါနဲ့ဗျာချက်ဆက်တယ်ပြမရက်ဆက်ပါနဲ့ချက်ဆက်တယ်ကွာသိပါတယ်ဗျာဖေဖေရဲ့ရက်ဆက်မှုတွေသားအကုန်သိပြီးသားပါအုံမကြီးကျယ်လူမင်းမိသားရှိရင်သားတို့လိုပြောခါမှာမဟုတ်ဘူးအော်မလေးဗျာမင်းမေးသေးသွားတာလေဖေဖေကြောင့်သေးရတာဖေဖေမဆင်ခြင်းလို့သေးရတာဟဲ့ကောင်သိရမင်းကိုမေးသေးတာငါနဲ့ဘာဆိုင်လို့ဆိုင်တာပေါ့ဖေဖေကြောင့်ဖေဖေမဆင်ခြင်းလို့ဖြစ်နေကိစ္စငါဘာဖြစ်လို့ပါပြရမလဲညီမလေးမွေးပြီးတော့မီးတွင်လင်းပါလေအပြစ်ကိုငင်းကြီးရင်မီးမထွက်လေလို့မသိတော့ပါဘူးဆိုတာဖေဖေရဲ့ဆိုမေဇူဒီကောင်ပါလေမဝန်ကြီးကကြားရင်မဟုတ်တဲ့တမျိုးထင်ကုန်ပဲဘာလို့ရှောက်သွင်းနေရတော့ဒီနေပြောပါပဲပြောပါပဲအေးညီမလေးမွေးပြီးတော့လေမီးလို့နေပါလေအေးလေကိုကြီးရဲ့မီးမထွက်ရလို့မသိတော့ပါဘူးလို့ပြောတာဖေဖေရဇူဒီကောင်မေဇူဘာဘာလုံးလို့လုံးဖေဖေချက်မွေးလေမီးလေလို့ဝင်းမင်းညော်မိပြီးသေးရတာလေတော်ပါသေးရဲ့မသိနေမှသေးရတာလေချက်မွေးမီးလိုက်လို့ချက်မွေးတာမကင်ငါတန်တဲ့ပတ်ဝန်းကျင်ကတမျိုးထင်တော့ပါအေးကောင်တော့ရက်ဆက်တယ်ဖေမကိုမကားရေရှောက်ပြောနေတဲ့မင်းမျက်နှာမကြည့်မြင်အိမ်မောတွေခုဆင်းမင်းတို့ဒီနေ့ဆိုင်ပြီးအမွေပြကွာရက်ဆက်ပါဗပေရက်ဆက်ပါကွာဖေဖေသားတော့အဲ့လိုရက်ဆက်မှသည်ဗပေကိုမမဲပိုက်ထဲမှာတာတတ်ပြစ်တယ်ဟဲ့ကောင်ဖိုက်တရခလေးအပြင်းအဖေဘလုံးသက်မလေးတတ်ချင်လို့လို့လေဘလုံးသက်မင်းသေးနေမသေးရှင်ပဲအေးအသက်ရှင်ပါဗမင်းလို့မိုက်မဲမြတ်သားသမီးမသိလဲမင်းကိုလဲမင်းအမေဖိုက်ထဲမှာလဲတခါတည်းအပြက်ရှင်းနေဖိုက်တရခလေးကိုအပြင်းအဖေဘလုံးသက်တစ်ချက်သေးပဲသားလေးဆိုပြီးဝက်ပြက်นี่อุ้มนอกบ่ถอดต่อไปบ่เอามื้อเลยมิเงยเด็กโกต้านเลยล่ะบ่หญ่าผู้นี่บ่เงยเด็กโกใช้ขอไปเลยบ่เอามื้อเลยเฟเฟต้าก็ลงมาเยอะแซ่เซ็ดเด็กว่ะพี่ไอ้งัวซิ้นเนาะอ๋อเฟเฟต้าก็ไอ้งัวนี่ชาเลยบ่มีชาดิต้าก็ไอ้งัวนี่ชาอ๋อดีไอ้งัวมาบ่ดูยินนี่ล่ะแหละว่ายินนี่ล่ะกว่ะยินเลยไอ้ลูกยินซิ้นเนาะว้าเมกว่ะจั่วเนาะอีน้องเอาลูกซายินซิ้นมานี่บ่ไม่กูไม่กล้าเปลี่ยนเลยเมเปลี่ยนมันเจอเนี่ยมิ้นแม่น่ะไม่ยินกูซิ้นเออไม่ซิ้นได้บ่อ๋อเออไม่ซิ้นได้กูเอาล่ะไม่ซิ้นต้าก็ไอ้งัวซิ้นเสร็จยินเฟเฟอအမွေပေးအမွေပေးရမယ်ဟိကောင်အမွေဆိုတော့မိဘတင်မရတာကွာဒါဆိုဘယ်နဲ့တင်မလဲရချင်းပေးတပတ်ခါလာခဲ့ပြီးရောခါဆိုတော့တောင်းမကြနေနဲ့အမလေးအမလေးရောက်တော့တပည်နေတယ်ဟေးမလေးကိုရီတော့ဘူးလားဟာဖေဖေကိုရီဘူးလားဗျအာမငယ်နဲ့ဖေဖေခေါင်းနဲ့ဝင်တော့တာလူပါဗျာဟိကောင်အခန်းနဲ့ဝင်တော့ဖေဖေခန်းနဲ့ဝင်တော့နားငါကမကိုမကရည်ပြောနေတယ်ပြောပါဦးမိမျက်နှာကိုမကြည့်ဘူးမိအိမ်ကနေခုဆင်းအခုသွားတောင်းမရဲစပါနဲ့ရက်ဆက်တယ်သွားကွာဖေဖေရဲ့ตาเป้บ่มาติสสารซวยเด้บ่าเป้เปียบ่าซูมาตาเงงๆคลีบัวเด้อะคู่จินนี่อภิบ่มาตาบ่าตะคู่มาก้าวจุบ่ปิ้งแก่บ่าวมิ้นกุมมีติอะลีติสสารเด้อะมางานแก่บ่ากะอภิไอ้มีหลองมาซิอภิเอ้ปี้สิมะเล่เฮาลุหยีมีบ่มั้ยโหลมีไอ้เล็กอากุบิบ่าวกะมีหลองมามีกวยมาซิโหลเปียมีเปียอันนี่กินไว้บ่าซิมีเปียบ่าเนกินไว้มีบ่กุมกะปอกแก่เด้อะกาวตั๋วมิ้นๆน่ะบ่จี้นะกูเหี่ยวตั๋วรอมิ้นตั๋วรอตั๋วเปียตั๋วรอအမေသားလူလိမ်မာမွေးထားတယ်ဖေဖေဆိုတဲ့လူလိမ်မာဒုံကြီးကမွေးထားတယ်လူလိမ်မာလေးပါဖေဖေဒါပေါ့ဝင်းကျင်ရဲ့တီးသွားကန်ဒီမှာသားဖေဖေကိုကြောက်ခဲ့ပြရတယ်ဖေဒါတော့လူနဲ့တူနေပြပြည့်စင်လဲခွလို့တော့ဖေနော်
ตาตั้วกันนี่มาเผ่เป้โหล่งาเนี่ยไถ่มาหมูพี่กระดอกบาเลยกูกาวละเซียบ่ะละเซียบ่ะเดี๋ยวงายาลูกกูนี่แท้มาอาเด้กูอีเด้มาดิเพียงยาเนี่ยพี่ตาเผ่เป้โหละเซียบ่ะไถ่มาหมูพี่แล้วกระดอกไม่รู้นอกจ่มว่าแม่กระดอกกระดอกเอ้ยแล้วมะลีบ่ะเดี๋ยวนี่เมนูล้ําไปหมดวะบาผิดเนี่ยเนี่ยก็เปียตะนะท่านงาก้องๆเนี่ยมาเอาไฉ่เลยวะไฉ่แล้วก็งาสภา5นาทีเปียว15นาทีงาเปียวเลยอ้าวตู้อภัยติดแค่อ่ะกูก็ไม่รู้ว่าตะบ้าไม่ถูกไอ้ก้องย้อนหรอเนี่ยไม่ตะบ้าไม่ถูกเนี่ยเมนูมาชิสุก็เมนูอ่ะไฉ่เลยไฉ่เลยเมนูไฉ่ด้วยอ่ะไอ้นี่น้องเสือเปียงาแล้วตะบ้าดูหลุดไปเลยกว่าอโพยะเบเชียนวุตู่ตัวก้อไล่มาไม่ได้กูอ๋อโพยะงาก็งาญาติมาเนี่ยงาหลุดไปแล้วงาบาไอ้บอเนี่ยชะไล่ไปเมนูไอ้บอเนี่ยชะไล่งาบาเว่ยเจนชิมแม่แล้วแม่เมนูไอ้บอเนี่ยชะซินตัวไปเมนูอ่ะชิสุเนี่ยไม่ถูกอ่ะโอเคอะกูเมนูโหลจริงเนี่ยพยายามบาผิดเออะกูอาจารย์ญาณต้องรู้ซินอ่ะอดอเว่ยอดอเว่ยเจรุษีดิเมนกันกาวเนี่ยอ่าเดี๋ยวเมนงาโหลเนี่ยมาคุยอยู่อ่ะอ่ะเดี๋ยวสุโหลမင်းနဲ့ချစ်စုနဲ့ညားဖို့အတွက်ငါအောင်သွယ်လုပ်ပေးမယ်သူစမ်းပါဦးဒီမှာဝမ်းချစ်ကအောင်သွယ်ကောင်းပါယုံတယ်ယုံတယ်ငါတော့သိရနော်သိတယ်ငါဖေးနဲ့ငါအမေညားငါအောင်သွယ်တာအမိုးတော့မင်းဖေးနဲ့မင်းညားမင်းကဘယ်ဘဝကနေလက်အောင်သွယ်ဘလို့အောင်သွယ်ရလဲမင်းဟမ်မင်းလည်းကြွားတယ်မင်းအမေဘိုက်ထဲနဲ့အဖေ့စီကိုအင်တာနက်နဲ့လမ်းမလို့ပို့တာအင်တာနက်အီးမေးလ်နဲ့လမ်းပို့တာဖေးနဲ့မင်းနဲ့အီးမေးလ်အီးမေးလ်ပါမင်းလက်ချက်ကငါတို့ကယုံတယ်သိတယ်မင်းဘလို့အောင်သွယ်ကောင်းလို့ဆိုငါသိတယ်မင်းကလူကြီးအောင်သွယ်ရင်အောင်သွယ်မအောင်သွယ်ရင်ကျင့်တယ်ဘယ်နဲ့လှည့်ကျွမ်းမိတာဟုတ်တယ်ကျင့်တယ်ဘယ်နဲ့မွေးလာတဲ့ကလေးတွေမှာအော်တော့ချစ်စီရလေဘလို့အီးကားလို့လူရောတော့ဟုတ်ပြီโอเคဓမ္မကြီးစီရင်ကောင်းလို့ဟာပိုင်လိုက်လားကွာဟဲ့တိလားတိ우ဩမတိ우လေထူလိုက်တာကွာဦးလေးရတယ်အဲ့ကောင်နလေနလေမင်္ဂအစီစဉ်ငါ့ကိုပြောငါ့ကိုပြောပြောမင်းကမင်းနည်းနည်းအရင်နည်းနည်း try voice ဆောမင်းမင်းနည်းများရရဩမင်းရတယ်ဒါလေးများကွာမမိလားမတော်တာလေဩဒါကြတော့နလေနည်းကနှစ်ပင်မင်းတို့ကောင်လည်းအဲ့လောက်ထူနေဒီကိစ္စအောင်မြင်ပါမလားလာမင်းတို့အနည်းကတင်နဲ့ပို့ချပေးမယ်มาเลยชุยชุยดาโอ้ยมาเนี่ยเอ้ยญาติเล่วินดาจะပြောမလို့မပြောမလို့လေဟာญาติလေးเนี่ยထက်တဲ့เนี่ยနီးစပ်ဖို့တို့เอ้ยကိုထက်တဲ့ကဘာမှလိုက်เอ้ยအဲ့ဒါပြောခြင်းနာထက်တဲ့ကနဲ့ကိုလည်းဂျပန်လုတ်ခဲ့ပြီญาติလေးဆိုနီးစပ်ဖို့အတွက်ဟုတ်လားเอ้ยဒီမှာကိုပြောတယ်လို့ရင်ญาติလေးနဲ့သူနဲ့နီးစပ်မယ်မကြည့်လားချိုးဖြစ်ပါဘူးအာဖြစ်ပါလေญาติလေးလေကိုကိုပြောတဲ့နဲ့လို့အဓိကဖေဖေမရေးမိစင်းနဲ့ဂျိမ်းမီကွမ်းနေရှုပ်ကုန်လိမ့်မယ်เนาะအဲ့တော့အေးအထိုင်းမှတော့လေအိုးကမထွက်ခဲ့နော်ထဲမှာအေးဆိုရတယ်ပြန်လာတော့ပြန်ပြန်လာတော့တခြားပြန်လာပါရတယ်ဖေးကိုကိုတောင်းလို့ကိစ္စကိုသွားအောင်ပါခက်ကမင်းကအေးကိုမလာနဲ့လေပြောတာနှီးချထားတယ်ဘာကိစ္စမင်းအိမ်ကိုတက်လာဖေးဖေးလာပြောလို့မှပြီးသွားပြီလေအာဘာပြီးရမယ်မလုပ်နဲ့လိုကြည့်မင်းမျက်နှာမကြည့်သွားထွက်သွားဖေးဖေးလေအခုထွက်သွားသောမင်းပဲစူးစူးလို့လောက်ပဲစဉ်းစားစူးမှာပဲမြက်စူးကြရွေးလုံးနေတယ်ဟုတ်ကောမင်းကဘာလို့လဲအမင်းလုံးတယ်တကူကမဟုတ်တယ်စူးမှာပေါ့အေးရောလာကျုံးလာတာမဟုတ်ဘူးဘာလာလို့လဲမင်းအေးကိုညီမလေးကိုစိတ်မချလို့အော်ဘာမင်းစိတ်မချကြဘယ်လိုဖအေးတရားလုံးရှိတယ်ငါသမီးလေးငါအုပ်ထိန်နေတာဖအေးတရားလုံးရှိတယ်အေးအဲ့ဒါပြောတာပေါ့ဖေဖေတရားလုံးရှိနေမှာကနေကိုသမီးဘာဖြစ်လို့ပြင်မှာပဲမသိဘူးမလားငါသမီးဘာဖြစ်လို့ဘာမှမဖြစ်ပါသမီးဘာဖြစ်ရမှာလဲဖေဖေအဲ့ဒါပြောတာပေါ့ခင်ဗျာဖေဖေသမီးကယူနေပြီဟာကောင်းတော့ငါသမီးကယူနေတယ်ဟုတ်တယ်ယူနေတာမင်းအုံတော့ပြတ်တာမင်းမင်းအုံတော့နေဖြစ်နေငါသမီးလေးကအကောင်ဟုတ်တယ်ဖေဖေဘာမှမသိဘူးမလားဟာသိတယ်ငါသမီးလေးကအကောင်အမလေးခုံမဆိုလိုက်ကလိုက်နဲ့ပျော်လို့ရွှေလို့အမလေးအေးစီစီပဲဘာကတည်းကမရှိဖေမယုံလားအဲ့မယုံပါဘူးကဲမယုံရင်ဖေဖေကိုလေးဖေသမီးကိုခေါ်မင်းအမလေးကသမီးလေးကအကောင်ဘာမှမဖြစ်ဘူးဟဲ့ခေါ်ကြည့်အဲ့ဒါသမီးလေးရေခေါ်ကြည့်သူရေချစ်သူရေလာတဲ့သမီးလေးရေငါသမီးလေးကအကောင်ဘာမှမဖြစ်ဘူးအမလေးကသမီးလေးသမီးဘလို့ပြရလဲ။အဲသမီးရဲ့ဘလို့ပြရလဲသမီးရဲ့။တိုက်တိုက်ပတ်ပတ်ပတ်ပါလားပါလေပါလေ။ကြီးနေပါတယ်ကသမီးလေး။တိုက်။အာဘာဘာဘာပါလေ။ဘလို့ပြတဲ့သမီးရဲ့သမီးကူကူ။ဟင်။ကူကူမလေးကိုချစ်လား။ချစ်တာပေါ့။အာပါလေတော့ရတော့သမီးအဖေသမီးရဲ့သမီးအဖေလေး။ငယ်လေးကိုချစ်တော့။ဟိုလည်းငယ်လေးကိုချစ်တော့။နိုင်ပါသမီး။သမီးအဖေလေးသမီးမားတယ်သမီးသမီးလေးစိတ်ကိုထိလာကောင်းကြောငါသမီးလေးဘလို့ပြစ်တယ်မကောင်းကြဲလို့ပါလို့တွေ့ရမလားသမီးသမီးလေးစိတ်ကိုထိလာစိတ်ကိုထိလာစိတ်ကိုထိအသက်ကိုရှူရှူမရှူရှူမပါပါရှူပါပါပါရှူပါပါရှူသမီးလေးသမီးလေးအခန်းထဲမှာခဏလေးတော့နေလိုက်ငါသမီးလေးတို့အဖေစီစီမယ်အဖေစီစီမယ်သမီးလေးပုံကောင်လည်းချစ်တယ်ချစ်တယ်ချစ်တယ်မလေးပါလေးရောမလေးမသိဘူးမိုးစိုးတွေလည်းပုတ်ကုန်တော့မှာဟာမိုးစိုးပြင်မယ်မိုးစိုးပြင်မယ်ကြာမီမအားလို့သူမီမလှုပ်လိုက်တာနေမှာပေါ့
高脚，阿伯，大姨他话我讲，他明天这个有点不拉，不听不落皮蛋的高脚。哎，拉不拉不？哦，伯伯，哎妈嘞，妈妈没听不啦？不落皮蛋的。阿爸，别阿妈嘞，伯伯，阿拉也皮蛋的，皮蛋的，皮蛋的，皮蛋的。哦，他明天的脚个会呢，他大多，他明天明天骨嘛皮没？没骨呀，脚个先做骨个开没？好的。他明天骨我没嘛，三亚地里话里没修啦。三亚地里没修，没修到修。都夸我没高脚耶，哎呀，这。哦。没事啊，嘟嘟帮我搞着耶！哎，嘟嘟呗啦，你那没事啊，嘟嘟呗。还没有说完，他都没有，他都没有呗。我都落没带耶。谁啊？那姑妈家嘛？哦，没没。土姑娘陪姑妈，土姑娘是土姑娘，没没。哪里是的？哪里是的？没事啊，弟，没事啊嘞。阿姑娘带耶。土姑，土姑。M B B S Y 啊，他嘞，那嘛不知道把他背多少钱？哦，那嘛不知道把他 M B B S Y 啊，哪个没嘞？啊，土狗，没没。啊，那土狗。M B B S M 算的嘛？B 是啦，布达 ，B 是啦，巴达 ，S 是啦，西亚，阿龙莫了 ，MBBS， 咩嘛，布达巴达，贝诺西亚。哦，够多来趟，我打包你三年。哪一次？阿别来用那个，我都没留过，没吃药，恁那边个巴达耶？恁那边个巴？伢恁妈叫我别少你别。伢恁妈，恁那边个巴达耶？咦，恁那边个巴？我恁今嘛别来得米哩耶。抓吧，现在抓吧，抓吧，抓吧！哦，那那那，跑你嘞，跑你嘞，跑多少位 ？OK， 别那么别，别那叫了，抓吧，抓吧，抓吧，不落，抓吧，不落，抓吧，抓吧，抓，抓吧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 ，都不要你干呗，再被他都抓开你了，再被他都抓开你了，对不啦？民国的话，十号不要来，来没地方，咱们来抓不啦？抓了吧，你们。因屏幕在他妈面看了的，老些心不心心，老些心不心的。地罗家，地罗家，地罗家，地罗家的，地罗家的，因老家的看你的噻。啊，他们那毛宝贝啊，他们我那婆罗，他是干的表你的，他是干的。地罗家是吧？大罗鸡都看你的，看你的，他是干的表的，看你的。地罗家是吧？大罗鸡都不要管了，出来出来。看人家婆罗，地罗家，地罗家，看人家婆罗。我是给有谁面瞅？我是给有谁面瞅？俺那发表了嘞，俺那年年嘞，谁比年嘞，谁来表表你啊？谁比年嘞，他是干的，他是干的，晓得不啦？我是给有谁面瞅，俺那发表了。我是给有谁面瞅的，比这个也瘦没有差。瞧瞧瞧，哦，你他妈啥都敢干，你的瓜。谁比这个？谁比这个？地道家，地道家。俺们不着，把毛地包着干谁？叫土匪，土匪进进。Tamo di bodo ka say, ya du pe ta pe je je. Tamo di bodo ka say, ya du pe ta pe je je. Tamo di bodo ka say, ya du pe ta pe je je. Tamo di bodo ka say, ya du pe ta pe je je. Go go go, du bo du pe ta pe ta pe du bo. Go go go, du bo du pe ta pe ta pe du bo. Go go go, du bo du pe ta pe ta pe du bo. Hello, hello.哎，把我老弄搞了，现在把这些东西呢，把路老弄搞。菠萝啊，现在我比例也粗了，比例也菠萝了，对不对？哦，比例也菠萝，比例也菠萝。哎，如果他妈的菠萝干啥呢？因为嘞，把你要叫，把你要叫路岔干的呀。不要嘞，爱着妹妹啊！他妈的菠萝干啥？说他米罗呢，菠萝干啥？谁顾他们干啥？哦，他米罗呢，菠萝谁顾我干啥？谁顾们干啥？他是干的丢的，他是他妈的菠萝干啥 ？OK， 他是干，他是干。刚叫，哪位？米菠萝表来吧，露露表吧，露。哦。冇扎扎干的，表娘陪娘们来录，录录呗，表吧，有嘛录呗。扎扎干，扎扎干，扎西不呀没？录录有呗，表吧，不录。好比，地道家，地道家。呀，不录。他们老一辈古木爷嘛，打扰起爷的活多可啥？啊，爷的活的，大爷，不录爷的活的，那个不行，个爹打开来嘛，妹妹啊。外面多嘞，外面多，里面流行多，都是那些多。没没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 
အင်းသားပေးရအင်းသားပေးရတော့ရကလေကဲခုချိန်မှာဘိုးတော်ဂါထာမှန်းပေးမယ်ဂါထာစုပ်ပေးမယ်ဟဟလားနော်တေချာပြောင်းဆုပ်ပါဘိုးတော်ရဲ့ဂါထာတစ်ခုမှမကြံပါသေးနဲ့အကုန်လုံးပြောင်းလဲစဉ်းစားဖြစ်သွားအောင်လို့ဟုတ်ပြီအုံးစီပီနာစမ်ပါစပါနာစီပီစီပလီဒီပလီဒီဂွေအလို့ဂါထာလေးရမင်းတို့နေရာကိုဂွေစေးကျွေးရမယ်လေဘာတော့ခွီစေးတယ်ဟာဓာတ်စကားနဲ့ပြောတာအော်ဓာတ်စကားနဲ့ဓာတ်စကားနဲ့ပြောတာခွီစေးဟိုခါထာခွီမလို့ခွီနဲ့ဆိုလို့ခွီစေးတားရင်ဒုသားဘာတော့ခက်ထူးခဲ့တယ်ဘိုးတော်ကြွေးတဲ့ခွီစေးစားရတော့မယ်ဟုတ်တယ်ရံမရည်ကင်းပြီစီပီနဲ့စမစမနဲ့စီပီစီပလီဒီပလီဒီခွီအေးအဲ့ဒီခွီစေးကိုဒုစားရပါလေခလေးချီတို့မချီဝနဲ့ကြိုးအစီရေဝင်လို့ပိတ်မုတ်ဆိုးမှလေခါထားလဲဆိုးလိုက်လားတားရင်လက်တော်မူဆိုးမှလိမ့်နော်အေးသူကအိမ်တော်နဲ့သူ့မဟုတ်စမို့ဒိတ်ကြီးလက်တေရောလို့ရှင်းနေပြီနော်အိုးအချင်းရှိခုမြင်မှဆုနေရလဲကိုမိုးပေါ်ထောင်ဒီကောင်ပါကောင်တို့ဘာကောင်တို့ဘို့တော့အချင်းရှိခုမြင်မှဆုနေရလဲကိုမိုးပေါ်ထောင်ဒီကောင်ပါကောင်တို့ဘာကောင်တို့ရှမ်းပြည်ရှမ်းရောင်မောင်ရောင်ဖူးရဗမောင်တိုင်းတော်မောင်ရောင်ဖူးရဒီတစ်ခါမကြုံဘူးခွဲဖင်ညင်ဘူးဟာခွဲဖင်ညင်ဘူးကလည်းခါထားပဲလဲကောင်းကြော်ရဲ့ရောဂါကျန်းတယ်လေအဲ့တော့ခါထားကျန်းမိရရောဂါကျန်းလို့ခါထားကျန်းကျန်းနေကကင်ကကင်ဟုတ်ကဲ့ဘို့တော့အကူပါတယ်ဘို့တော့ရဲ့အုံးရွာလင်ကနှောင်းပင်မောင်းတင်လို့ချိတ်ရွာလင်ကနှောင်းပင်မောင်းတင်လို့ချုပ်ဟိုလူဝင်ထောင်းဒီလူဝင်ထောင်းဖလောင်းမမဆိုးလာရတာကလည်းကွာဒါကကြမ်းပေးရတာကြမ်းပေးရဖေတို့အမရင်မောင်းဖေတို့အမရင်မောင်းဖေတို့အမရင်မောင်းကဲရော့ဒီရောအဲ့တော့တောက်ကဲကျေးဇူးပဲတာရဲ့ခွေးလေးအိရာတာနည်းနည်းမသိရသေးဘူးခုမသိရယောဂါတွေနည်းနည်းကြွတ်တက်လာတယ်ကြွတ်တက်လာတယ်ဟုတ်ကဲ့ဘိုးတော်ဒီထဲမှာဆေးရည်ကြံသေးတယ်ဟုတ်ကဲ့ဒီဆေးရည်လေးနဲ့ခေါင်းပေါ်တင်ဟုတ်ကဲ့အာယုံပြုဟုတ်ကဲ့ငါပြောသလိုလိုက်ပြောငါပြောသလိုလိုက်ပြောငါဆိုသလိုလိုက်ဆိုငါဆိုသလိုလိုက်ဆိုမဟုတ်လေလေမဟုတ်သေးဘူးလေအာဟာဘယ်လိုဖြစ်နေလဲဘယ်လိုဖြစ်နေလဲငါစိတ်တို့လိုက်ပြီနော်ငါစိတ်တို့လာပြီငါဆေးလိုက်မယ်တေချင်းစုကဲအာယုံပြုဟုတ်ကဲ့မျက်စိမိတ်တာမျက်စိကိုမိတ်တာမျက်စိလေးကိုမျက်စိလေးကိုပြူးနေအောင်မိတ်တာပြူးနေအောင်ဩမျက်စိကပြူးပြီးပြူးမဲ့ပြိမ့်မိတ်လေးဘိုးတော်တခုလုံးလေဟုတ်ပြီဗစက်ကလေးကိုဖျဲနေအောင်စီတာဩဗစက်ကလေးကိုစီယုံစီဖျဲဖျဲတခုပဲပြောပါဖျဲဖျဲရမလို့စီရမလို့ဒီမှာဗစက်ကဟုတ်ပြီဟုတ်ကဲ့အဲ့ဆိုဟုတ်ကဲ့ပါအပြောင်းကကင်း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 ဝဲကင်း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 ဝဲခင်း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 ဖာထဲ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 ခေပြူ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 မာလဲသွင်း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 ငစ်လာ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 ဘိုးတော်ဆက်ဆိုလေးဘိုးတော်ရဲ့ငစ်လာငစ်လာဘိုးတော်ဆက်ဆိုလေးငစ်လာငစ်ဟုတ်ဗျာတယောက်မှလည်းမရှိကြတော့ဘယ်ဒီရောက်ကုန်ကြဩဓာတ်နန်းများခေါ်ကုနေကြလားမသိແມ່ຂາດແລະຍິດລົດກ້ອງດາແດ່ມຊູອະປຽງງາກີປຽງງາກີອະປຽງງາກີອະປຽງງາກາອະປຽງງາກ້ອງແດ່ອະປຽງງາກ້ອງແດ່ບໍ່ຮູ້ກໍລະແລະບໍ່ຕິຫວແກຫວແກວິນແກແດ່ອະປຽງກໍວິນແກລູກໍດາບໍ່ໄດ້ລົ້ມຈາກແລະບໍ່ຕິນົາຂາຖ້າຊຸດຕີແດ່ບາແລະພາແທ້ພາແທ້ເພັດຖ້າດາກະຕະມີຫູເພັດໄກດາມະລີກະຕະມີເລືອຫູເພັດໄກດາຄີປິວခေပြခိုးပြပါသွားပြီပါသွားပြီဟာသမီးပါသွားပြီရွတ်သေးတဲ့ခါသားပါလေမာလဲသွင်းမာလဲသွင်းမင်းလဲသွားဟိုကောက်လွတ်တာဒါကောက်ကြော်ကိုလွတ်တာပြီးတော့သူနောက်ဆုံးရွတ်သွားသေးတယ်ငစ်လာငစ်လာငါလစ်ဟဲ့သူလစ်တာဟမ်ငစ်လာငါလစ်ဆိုကောင်နေဟေးငစ်လာငါလစ်တို့လိုက်လာငါလိုက်ပြီကွာငါလိုက်မယ်မင်းတို့တော့ငါလိုက်